အားလုံးမင်္ဂလာပါမြန်မာဆီလီဗာစတာနေ့ပြန်လဲကြိုဆိုပါရစေဒီခေါက်ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာကတော့လူကြားတဲ့ရောက်မှရုတ်တရက်လိန်လံထောင်မှလာတာကိုဘယ်လိုဖြေရှင်းမလဲဆိုတဲ့အကြောင်းပဲဖြစ်ပါတယ်ကျမ်းမာကြီးကောင်းတဲ့အမျိုးသားတိုင်းအတွက်လိန်တန်ထောင်မှတယ်ဆိုတာပုံမှန်ခြေနေတရက်ပဲဖြစ်ပါတယ်များသောအားဖြင့်လိန်တန်ထောင်မှလာတဲ့အခါတကိုရေးအာသာဖြေလိုက်ရင်စိတ်ပေါ်ပါပြီးပြန်ပြော့ကျသွားတာပဲဖြစ်ပါတယ်ဒါပေမဲ့ဒီလိုမျိုးအာသာဖြေလို့မရတဲ့အခြေအနေမျိုးဥပမာလုံဝန်ခွင်ထဲမှာအတိမိတ်ဆွေတွေမင်းကလေးတွေနဲ့စကားပြောနေချင်းလမ်းလျှောက်နေတဲ့အချိန်တွေမှာရုတ်တရက်ထောင်မှလာရင်ဘောင်းမီကနေထိုးထိုးထောင်ထောင်နဲ့ရှက်ကိုရှက်ကန်ဖြစ်ရသလိုအများအမြင်မှလည်းမတင်တော်ပါဘူးဒီလိုအချိန်တွေမျိုးကိုဖြည့်ရှင်းပေးနိုင်မဲ့နီလန်းချောင်မျိုးကိုဒီအစီအစဉ်မှာတင်ဆက်ပေးသွားမှာဖြစ်ပါတယ်လိန်တန်ထောင်မှချင်းကိုဖြစ်စေနိုင်တဲ့အရာတွေက1အထိအတွေ့အကြုံလိန်စိတ်ထလာခြင်း reflexogenic နံပါတ်2လိန်ပိုင်းဆိုင်ရာအတွေ့စိတ်ကူးတွေဝင်လာချိန်မှာလိန်စိတ်ထကြွခြင်း psychogenic နံပါတ်3အိတ်နေချိန်မှာလိန်စိတ်ထလာခြင်း nocturnal ဒီအခြေအနေသုံးမျိုးကြောင့်လိန်တန်ထောင်မှခြင်းကိုဖြစ်စေပါတယ်လိန်တန်ထောင်မှစေတဲ့တာဝန်ကိုအဓိကထမ်းဆောင်တာကတော့ testosterone လို့ခေါ်တဲ့ကြားဟော်မုန်းဖြစ်ပါတယ်စတင်ထောင်မှချိန်မှာလိန်တန်ရဲ့သွေးကြောတွေကိုသွေးအနှဲငယ်စီးဆင်းလာတဲ့ဒီကနေလိန်စားနာကိုဖြစ်စေတဲ့ဟော်မုန်းတွေထွက်လာမယ်လိန်တန်ကြွက်သားတွေဟာတဖြည်းဖြည်းနဲ့တင်းမာပြီးလုံးဝထောင်မှတဲ့အခြေအနေကိုရောက်ရှိသွားပါတယ်အိပ်ပျော်နေစဉ်မှာဘယ်လိုအတွေ့အိတ်မက်မှမမှပဲလိန်တန်ထောင်မှတာမျိုးတွေဟာလည်းပုံမှန်အခြေအနေတစ်ခုပဲဖြစ်ပါတယ်။အမျိုးသားတယောက်ညဖက်အိတ်ချိန်မှာ9ချိန်အထိသူ့အလိုလိုလိန်တန်ထောင်မှမှုကိုဖြစ်စေပြီးတစ်ချိန်လင်းမိနစ်30ခန့်ကြာမြင့်နိုင်ပါတယ်။လိန်တန်ထောင်မှချင်းကိုဘယ်လိုထိန်းချုပ်မလဲ။တကူရေအာသာဖြေးလို့မရတဲ့အချိန်မှာရုတ်တရက်လိန်တန်ထောင်မှလာပြီးဆိုရင်စိတ်ကိုတည်ငြိမ်စွာထားပါ။အယုတ်ရှင်းဆုံးနဲ့အလွယ်ကူဆုံးနေလာမယ်ဖြစ်ပါတယ်။ကိုကစိတ်ပါလာလို့မဟုတ်ပဲအောက်ကညီလေးကဇာနာပြလာပြီးဆိုရင်အကောင်းဆုံးကထိုင်ချလိုက်ပါအသက်ကိုဖြည်းဖြည်းချင်းရှူပြီးစိတ်ကိုတည်ငြိမ်စွာထားပေးရမှာပါအချိန်အနည်းငယ်တွင်မှပဲပြန်ကျသွားပါလိမ့်မယ်တရားထိုင်ပါတရားထိုင်ခြင်းဟာစိတ်ကိုတည်ငြိမ်စေပြီးအာရုံစူးစိုက်နိုင်မှုကိုထိန်းချုပ်ပေးလို့မလိုလားအပ်တဲ့လိန်စိတ်ထစေတဲ့အတွေ့အကြုံဝင်မလာစေဖို့ကူညီပေးနိုင်ပါတယ်အာရုံပြောင်းစေမဲ့အလုပ်တစ်ခုခုလုပ်ပါလိန်စိတ်ကိုဖြစ်စေမဲ့အတွေ့အကြုံဝင်လာပြီးဆိုရင်အကောင်းဆုံးကတော့အလုပ်တစ်ခုထားလို့ပြစ်လိုက်တာပဲဖြစ်ပါတယ်ကိုယ့်ရဲ့အတွေးအာရုံကိုတခြားနေရာမှာအာရုံဆိုင်လိုက်တာအုံနောက်နဲ့တေချာစဉ်းစားရမယ့်အရာရာတစ်ခုခုကိုလုံးလိုက်ရင်အဆင်ပြေသွားမှာပါကိုယ့်ရဲ့အနေအထားကိုပြောင်းလဲပါဥပမာလိန်တန်ရုတ်တရက်ထောင်မှလာချိန်မှာမတ်တရက်နေတာဆိုရင်အထဲထဲထားတဲ့အင်ဂျီကိုအပြင်ထုတ်ဝတ်တာဖြစ်စေထိုင်လိုက်တာတနေရာကိုလမ်းထားလျှောက်လိုက်တာမျိုးပြုလုပ်ပေးလို့ရပါတယ်ရေချိုးပါရေချိုးလိုက်တဲ့အခါစိတ်ကိုပော့ပါလန်းစန်းသွားစေပြီးကိုယ်ခန္ဓာကတင်းမာနေတဲ့ကြွက်သားတွေဒါမှမဟုတ်ကိုယ့်ရဲ့ဖွားဖက်တော်တင်းမာနေတာကိုပါပြေလျော့သွားစေနိုင်ပါတယ်တကယ်လို့ကိုကအပြင်မှာရောက်နေတာဆိုရင်လည်းလက်ဆေးလိုက်တာမျိုးမျက်နှာတက်လိုက်ရင်လည်းအဆင်ပြေပါလေ။ညင်သာတဲ့လေ့ကျင့်ခန်းတစ်ခုခုလုပ်ပါ။ဟိုနာဒီနာလမ်းထလျှောက်တာ၊ထိုင်ထလုပ်တာ၊ဇက်လေ့ကျင့်ခန်းလုပ်ပေးတာမျိုးနဲ့ကိုရဲ့လိန်စိတ်စာနာကိုထိန်းချုပ်ပေးလို့ရပါလေ။ကျန်းမာတဲ့အမျိုးသားတစ်ယောက်အနေနဲ့တနေ့မှာအချိန်ပေါင်းများစွာလိန်တန်ထောင်မှတ်တာဟာစိုးရင်စရာကိစ္စရပ်တစ်ခုမဟုတ်ပါဘူး။အထက်မှာဖော်ပြထားတဲ့နီလန်း၆ခုကိုတေချာလိုက်လုပ်ပေးမယ်ဆိုရင်မလိုလားအပ်တဲ့ရှက်စရာခြေနေတွေကြုံတွေ့နိုင်ခြင်းမလိုတော့ဘူးဖြစ်ပါတယ်။ဒီလိုမှမဟုတ်ပဲလေးနိုင်အထက်ကြအောင်ထောင်မှမှုကကြမသွားဘူးဆိုရင်တော့နားလည်တက်ကြွနဲ့ဆရာဝန်နဲ့တေချာပြသပြီးကိုယ့်ရဲ့လင်းရင်ကမှာပြဿနာတစ်ခုရှိမရှိကိုစစ်ဆေးတင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်